အားလုံးပဲမင်္ဂလာပါကျွန်တော်channel ကနေပြန်လဲကြိုဆိုပါတယ်ဒီနေ့ view လေးကိုမိတ်ဆွေတို့ဝင်ကြည့်ခဲ့ပြီးရင်အဆုံးထိကြည့်ရှုပေးပါလို့တိုင်တော်ပြစေဒီ view လေးဟာကျွန်တော်တို့ကဘာကြီးပြင်ပတ်ဝန်းကျင်မှာပါရင်ဆိုင်နေရတဲ့အကြမ်းဖက်မှုတွေအကြောင်းဆောင်းပါးလေးကို podcast သဘောမျိုးနေနဲ့ပြောပြပေးသွားမှာဖြစ်ပါတယ်ဒီဆောင်းပါးလေးကိုသူတကဘာ channel ကနေစာရေးသူကိုနေဦးမှန်ရေးဦးအားရဲ့ရေးသားထားတဲ့ဆောင်းပါးလေးဖြစ်ပြီးတော့ဒီအကြောင်းအရာလေးအားဆိုရင်လူငယ်လူရွယ်တွေသိသင့်တဲ့အတွက်ကျွန်တော် channel ကနေပြန်လဲတင်ဆက်မျှဝေရခြင်းပဲဖြစ်ပါတယ်မူရင်းဆောင်းပါးပိုင်ရှင်ကိုလည်းကျွန်တော် channel လေးကနေ credit ပေးပါတယ်ဒီ video ရဲ့အကြောင်းတရားလေးတွေကိုသိရှိပြီးသွားရင်နောင်လာနောင်သားလူငယ်တွေကိုလည်းပြန်လည်မျှဝေပေးဖို့တိုင်တော်ပါစေကဲပုတ်ကတ်လေးစားလိုက်ကြအောင်အကြမ်းဖက်တိုက်ခိုက်မှုများအမှားပေါ်မှာအကြမ်းဖက်မှုတွေဆိုတဲ့ဝါဟာလာဟာ27ရာစုအစောပိုင်းလောက်ကနေစတင်ပေါ်ပေါက်လာခဲ့ပြီးယခုချိန်မှာအမှားပေါ်မှာရှိတဲ့နိုင်ငံတိုင်းအကြမ်းဖက်မှုကိုကာကွယ်ဖို့နဲ့တိုက်ဖျက်ဖို့အတွက်မူဝါဒတွေကိုကြိုတင်ချမှတ်နေရပြီဖြစ်ပါတယ်အကြံဖက်ဝါဒနဲ့ပတ်ဆိုင်ပြီးတော့အဓိပ္ပာယ်ဖွင့်ဆိုချက်များစွာရှိပါလေ။နေပဲတီးတီးကပညာရှင်တွေရဲ့လေးလာစမ်းစစ်ချက်တွေကအကြံဖက်မှုဆိုတာကိုယ်တိုင်ပဲဖြစ်ဖြစ်အခြားသူကိုပဲဖြစ်ဖြစ်အခြားသောလူ့ဘွယ်စီကိုဖြစ်ဖြစ်ထိခိုက်တာတည်ဆုံးတန်ရစေတာအကြောက်တအမုန်းတရားစတဲ့စိတ်ဒဏ်ရာတွေကိုဖြစ်ပေါ်စေနိုင်တဲ့အတွက်အင်အားသုံးတိုက်ခိုက်ခြင်းလို့လည်းအဓိပ္ပာယ်ဖွင့်ဆိုကြပါလေ။အကြံဖက်ဝါဒဆိုတာဟာနိုင်ငံရေးရွယ်ချက်တွေအထားမြောက်အောင်မြင်ဖို့အတွက်တာမန်ပြည်သူတွေကိုရွယ်ချက်ရှိဥပဒေမဲ့အကြံဖက်တိုက်ခိုက်တာပဲဖြစ်ပါလေ။ရည်ရရှိရှိဥပဒေမဲ့အကြမ်းဖက်တိုက်ခိုက်ခြင်းဆိုတာကတော့ငင်းကြိုင်းကာလတွေမှာအကြမ်းဖက်ဒါရမှုလက်နဲ့မကင်တဲ့ပြည်သူတွေကိုစစ်ရေးပြူတာကိုဆိုလိုတာပဲဖြစ်ပါလေအကြမ်းဖက်သမားနဲ့အကြမ်းဖက်ဝါဒဆိုတဲ့အသုံးလုံးတွေဟာ18ရာစုနှောင်းပိုင်းပြင်းထန်တော်လိုက်ရင်မှစတင်သုံးဆွဲလာတာဖြစ်ပါလေအစိုးရတွေနဲ့နိုင်ငံမဲ့အဖွဲ့အစည်းတွေဟာအတိုက်ခံဖွဲ့စည်းတွေကိုနာမည်ပြက်စေဖို့အတွက်ဒီအကြမ်းဖက်သမားနဲ့အကြမ်းဖက်ဝါဒဆိုတဲ့အသုံးလုံးတွေကိုသုံးဆွဲလေးရှိကြပါလေလက်ရစွန်းနဲ့လက်ဝဲစွန်းနိုင်ငံရေးအဖွဲ့အစည်းတွေအမျိုးသားရေးအဖွဲ့အစည်းတွေဘာသာရေးအဖွဲ့အစည်းတွေနဲ့တော်လိုင်းရေးသမားအုပ်ချုပ်သူဆိုရစတဲ့ကွဲပြားခြားတဲ့နိုင်ငံရေးအဖွဲ့အစည်းတွေနဲ့သူတို့ရဲ့ရည်မှန်းချက်တွေအထောက်အမြောက်အောင်မြင်ဖို့အတွက်အကြမ်းဖက်ဝါဒကိုအသုံးပြုကြတယ်လို့ဆွဆွဲခံရလေရှိပါတယ်။နိုင်ငံများပြားမှာတော့အကြမ်းဖက်ဝါဒကိုရာဇဝတ်မှုဖြင့်ကျင်ညာထားပြီးတရားဥပဒေပြုထားကြပါတယ်။အကြမ်းဖက်မှုတွေကဘယ်လိုစတင်ခဲ့တာလဲ။အကြမ်းဖက်တိုက်ခိုက်မှုတွေကိုရည်ဝါးအောင်ကြည့်မယ်ဆိုရင်အစွန်းရောက်ဝါဒတစ်ခုပေါ်ခြေခံပြီးတော့ပေါ်ပေါက်လာတာပဲဖြစ်ပါတယ်။နိုင်ငံရေးရည်မှန်းချက်တွေ၊နယ်မြေနဲ့ကိုယ်ပိုင်အုပ်ချုပ်မှုအာဏာတွေကိုယ်ပိုင်ဘာသာရေးရန်ဝန်တိတက်တိဆောက်လိုတာတွေစားတဲ့ရည်ရွယ်ချက်တွေကိုအကောင့်ထဲပေါ်ရကနေအကြမ်းဖက်တိုက်ခိုက်မှုကိုနှီးပြူအားလက်နဲ့နေနဲ့စနစ်ကျအသုံးပြုလာလေရှိကြပါလေအထူးဖြင့်ဘာသာရေးကိုအခြေခံပြီးအကြမ်းဖက်ပြဿနာတွေကိုဖန်တီးတတ်ကြပါလေနောက်တစ်ချက်တစ်ခုအနေနဲ့ကမ္ဘာနိုင်ငံကြီးရဲ့ပထဝီနိုင်ငံရေးဆိုင်ရာမဟာဗျူဟာတွေရဂျာခန်စုံဒေသတွေပါဝါနိုင်ငံကြီးအင်အားတွေရဲ့အားပြိုင်မှုအကျိုးစီးပွားနဲ့တိုက်ရိုက်ပတ်သက်နေတဲ့ဒေသတွေမှာလည်းအစွန်းရောက်အကြမ်းဖက်သမားတွေရဲ့တရိတ်စိတ်မွေးမြူထောက်ပံ့အသုံးပြုလေရှိကြပါလေအကြမ်းဖက်သမားတွေရဲ့ကနဦးအသုံးပြုတဲ့လက်နက်ကိုပြောရမယ်ဆိုရင်ချင်းချောက်မှုတွေပဲဖြစ်ပါတယ်။နေရာဒေသတစ်ခုကိုမတိုက်ခင်မှာတာဂက်ထားရှိထားတဲ့နေရာရဲ့ဒေသခံပြည်သူတွေကိုစိုးရင်ကြောက်ကြမှုဖြစ်ပေါ်အောင်ရည်ရွယ်ချက်ရှိကြုံတင်ချင်းချောက်မှုတွေပြုလုပ်လို့ရှိပါတယ်။ချင်းချောက်မှုတွေပြုလုပ်ပြီးမှသူတို့ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုလူများမြင်သာအောင်နီလန်ပေါင်းစုံနဲ့ပြသပါတယ်။ဒီလောက်ရက်တွေဟာတစ်ဖက်လူဖွဲ့စည်းကိုအကြောက်တရားပေါင်တွင်းကိုတော်သွင်းလိုက်ပြီးတော့လူနေမှုဘဝတွေကိုမတိမငြိမ်ဖြစ်အောင်အရင်ဆုံးလုပ်ယူလိုက်တာပဲဖြစ်ပါတယ်။လူလူရဲ့အတွေးကိုအကြောင်းတရားတွေထည့်လိုက်ပြီးမှတိုက်ပွဲရာအကဲတော်မှုကိုစတင်ဖန်တီးကြပြီးတော့အကျမ်းဖက်ဖွဲ့စည်းကိုယ်တိုင်ကျင့်သုံးလေးရှိတဲ့ viewer တမျိုးပဲဖြစ်ပါတယ်။အကျမ်းဖက်ဖွဲ့စည်းတဲ့ရည်ရွယ်ချက်တွေလူလားချက်တွေကတော့အားလုံးတူညီကြတာတော့မရှိပါဘူး။တချို့ကတော့ပြီးတဲ့နယ်မြေပိုင်ဆိုင်လိုတဲ့ရည်ရွယ်ချက်ရှိသလိုတချို့ကလည်းယုံကြည်တဲ့ဝင်မှုနဲ့ဆိုင်တဲ့ကိစ္စရပ်တွေအတွက်ဒီမှချက်ပြဝချင်တာစတဲ့နေရာဒေသရည်တည်ချက်ဥတီချက်တွေကအမျိုးမျိုးကွဲပြားကြသလိုအသုံးပြုတဲ့နည်းပြဝပိုင်းမှာလည်းအားလုံးထက်တူကြတာတော့မဟုတ်ပါဘူး။ဒီမတူကွဲပြားချမ်းသာတဲ့ချမ်းသာချက်တွေကနေအကြမ်းဖက်ဖွဲ့အားလုံးရဲ့တူညီတဲ့အချက်တွေကတော့အစွန်းရောက်ဝါဒကိုအခြေခံကြတာပဲဖြစ်ပါလေ။အကြမ်းဖက်ဖွဲ့စည်းတွေအတွက်မရှိမဖြစ်အရေးကြီးဆုံးလို့အချက်ကတော့ငွေကြေးနဲ့အခြားကူညီထောက်ပံ့တွေဖြစ်ပါလေ။ဘယ်ဖွဲ့စည်းဖြစ်ဖြစ်အကူအညီမရှိဘဲရပ်တည်နိုင်မှာမဟုတ်ပါဘူး။အဲ့အတွက်ငွေကြေးစားလမ်းရိက္ခာဆက်လက်နဲ့ပစ္စည်းတွေနဲ့ဤပညာဆိုင်ရာပတ်ပုံးမှုတွေစားတဲ့အကူအညီတွေကိုနေထိုင်ရာပြည်တွင်းဒါမှမဟုတ်ပြည်ပကနေရယူနေကြတာပဲဖြစ်ပါလေ။အကူအညီတွေရယူတဲ့အခါမှာလည်းသက်ဆိုင်ရာအကြမ်းဖက်ကွန်ရက်တွေကနေလည်းကောင်းဒါမှမဟုတ်အခြားအမိတတ်တဲ့ကမ္ဘာနိုင်ငံအချို့ရဲ့အကူအညီကလည်းလက်ခံရရှိကြပါလေ။ကျမ်းဖက်တို့ရဲ့ရည်ခမ်းမြေကံအကြမ်းဖက်ဝါဒဆိုတာလူများစုကနှစ်သက်လက်ခံကြတာမဟုတ်တဲ့အတွက်နေရာဒေသတိုင်းမှာရှင်သန်နိုင်ဖို့တော့မလွယ်ပါဘူး။အဲ့အတွက်ကြောင့်အကြမ်းဖက်သမားတွေဟာသူတို့အချင်းချင်းကွန်ရက်တပွဲဆက်သွယ်ပြီးတော့အကြမ်းဖက်ဝါဒခြေကုပ်နိုင်မယ့်နေရာဒေသတွေစည်ရဲမွတ်တေမှုမြင့်မားတဲ့နေရာတွေပညာတက်မြောက်မှုနည်းပါးတဲ့နေရာတွေကျန်းမာရေးလူမှုရေးစားတဲ့ကိစ္စရတွေခွင်လန်းနည်းပါးလို့တဲ့နေရာတွေစားတဲ့နေရာတွေကိုရွေးချယ်ပြီးအကြမ်းဖက်မျိုးစေ့ကိုချတတ်ကြပါလေထပ်ပေါက်ပွင့်နေတဲ့လူဖွဲ့စည်းတွေဟာခုကိုရမဲ့ဖြစ်နေတဲ့အမြင်တွေထားမှာအကြမ်းဖက်ဝါဒကပဲသူတို့တွေအကောင်းဆုံးထပ်ပေါက်ဖြစ်လာနိုင်မယ်လို့ယုံမှားပြီးတော့လက်ခံလာကြတာလေဒီနေရာဒေသတွေမှာနေထိုင်တဲ့လူဦးရေ
ပုံမုံတဘုံလောက်ကအကျံဖက်ဝါဒကိုလက်ခံလာကြပြီဆိုရင်ကြံနေသေးတဲ့လူတစုကလည်းမဖြစ်မနေလက်ခံလာကြရမှာပဲဖြစ်ပါလေ။လက်မခံမှုဆိုရင်သူတို့အချင်းချင်းတွေကနေပြန်လဲအကျံဖက်တိုက်ခတ်လေးရှိကြတာပဲဖြစ်ပါလေ။ဒီဗျူဟာကတော့အကျံဖက်ကောင်းဆောင်တွေအမြဲစစ်တုံးလေးရှိတဲ့နီးဗျူဟာပဲဖြစ်ပါလေ။လူတို့ကလက်ခံလာပြီဆိုရင်နောက်တစ်ဆင့်အနေနဲ့အကျံဖက်ဝါဒကိုမိုက်တိုင်ပင်းတော့သွင်းတဲ့အကျံဖက်တိုက်ခတ်မှုတွေနဲ့ဆိုင်တဲ့ပညာရည်တွေကိုအုပ်စုဖွဲ့ရင်သင်ကြားပေးတာပဲဖြစ်ပါလေ။အကျံဖက်သမားတွေရဲ့မာယာအကျံဖက်သမားတွေဟာတခါတလေလက်နက်ကင်ဒေါ်လန်ရေးအတွင်ပုံစံဖန်တီးပြီးအကျံဖက်လို့ရတွေကိုအကာအကွယ်ယူတတ်ကြပါလေ။အမျိုးသားလွတ်မြောက်ရေးတိုက်ပွဲပုံစံမျိုးနဲ့ပုံမားရိုက်ပြီးတော့အကျံဖက်မှုတွေကိုပြုလုပ်လို့ရှိပါလေ။အကျံဖက်တာတွေကိုအခွင့်အရေးမမြတ်တောက်မှုကြောင့်ဒေါ်လန်ရတဲ့ဒေါ်လန်စစ်ပုံစံမျိုးဟန်ဆောင်ပုံဖော်ပြီးပပါကိုလိန်ညာလေးရှိပါလေ။လက်တွေ့မှာတော့အကျံဖက်တိုက်ခိုက်မှုတွေနဲ့ဒေါ်လန်ရေးစစ်ပွဲဆင်နွှဲမှုနှစ်ခုဆိုတာအနှစ်သာရအားဖြင့်ကွာခြားသလိုမျိုးပုံစံချင်းလည်းမတူပါဘူး။တော်လိုင်းစစ်ပွဲဆင်နွှဲတဲ့ချိန်မှာတက်ဆိုင်ရာအစိုးရကိုငြင်းချမ်းစွာနဲ့အခွင့်အရေးတွေတောင်းဆိုပေမယ့်ဆန္ဒပြတာတွေမအောင်မြင်တဲ့အခါမှာနောက်ဆုံးနည်းလမ်းအနေနဲ့လက်နက်ဆွဲကင်တော်လန်တာပဲဖြစ်ပါတယ်။တိုက်ပွဲဝင်တဲ့သူတွေနဲ့လည်းပြည်သူလူထုရဲ့အသက်အိုးအိမ်စီးစင်ကိုမထိခိုက်ရအောင်အတက်နိုင်ဆုံးရှောင်ကျဉ်ရလေးရှိပါတယ်။ဂျမ်းမတ်တက်ခတ်မှုတွေကတော့ဒေသခံပြည်သူလူထုရဲ့အသက်အိုးအိမ်စီးစင်ကိုထိခါတာတိုက်ခိုက်ကြပါတယ်။ရဲသားတွေကိုအကြောင်းမဲ့ရဲသားဆက်တပ်ဖြတ်တာတွေပြန်ပြီးဆွဲမရင်းချစ်တာတွေအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေမှာဘုံခွဲတာတွေစတာတွေကိုအကျံဖက်လှုပ်ဆောင်နေရှိပါလေ။အကယ်၍ပြည်တွင်းမှာပဲတိုင်းရင်းသားနိုင်ငံတွေရဲ့တော်လန်ရေးစစ်ပွဲတွေဟာပြည်သူတွေရဲ့တပ်အုပ်အင်စီးစင်ကိုထိခိုက်ပျက်စီးလာစေတဲ့ဆိုရင်အကျံဖက်မှုကိုသတ်မှတ်နိုင်ပါလေ။အဲ့လိုသတ်မှတ်နိုင်တာဖြစ်တဲ့အတွက်တော်လန်စစ်ဆင်နွှဲတဲ့သူတွေနဲ့ပြည်သူလူတွေရဲ့တပ်အုပ်အင်ကိုအန္တရာယ်ဖြစ်စေဖို့လဲရှောင်ကျဉ်ရမှာပဲဖြစ်ပါလေ။တဘုံထောက်မှုနဲ့အကျံဖက်မှုဒီနှစ်ခုရဲ့အဓိကကွဲပြားခြားနားနေတဲ့အချက်တစ်ချက်ရှိပါလေ။အဲ့ဒါကတော့ပြစ်မှတ်ပြည်သူတွေကိုထိခိုက်ပျက်စီးအောင်လုပ်ခြင်းမလုပ်ခြင်းဆိုတဲ့အချက်ပဲဖြစ်ပါတယ်။တော်လန်စစ်နဲ့အကြမ်းဖက်မှုကိုအလွယ်လေးခွဲခြားလို့ရပါတယ်။ဒါပေမဲ့အကြမ်းဖက်လော်ဘီတွေကတော့ရောထွေးပြောဆိုတတ်ကြပါတယ်။ဒီအချက်ကတော့အကြမ်းဖက်မှုရဲ့မာယာတစ်မျိုးပဲဖြစ်ပါတယ်။အကြမ်းဖက်ပြဿနာတွေကိုဘယ်လိုဖြေရှာကြမလဲ။အကြမ်းဖက်မှုပြဿနာတွေကိုဘယ်လိုဖြေရှာကြမလဲဆိုတော့ခုချိန်မှာဘယ်ပညာရှင်ကမှတိတိကျကျအဖြေမထုတ်နိုင်သေးပါဘူး။နောက်တစ်ချက်ကတော့အကြမ်းဖက်ပြဿနာတွေဟာနိုင်ငံကြီးရဲ့ခြေတံလက်တံတွေပါပါဝင်လာပြီဆိုရင်တော့ပုံမှုရှုပ်ထွေးလာတာဖြစ်လို့ဖြည့်ရှင်းမှုတော်လည်းအလွန်ခက်ခဲသွားမှာဖြစ်ပါတယ်။ပါဝါအင်အားကြီးမားတဲ့နိုင်ငံတချို့ဟာတစ်ဖက်ကနေပြီးတော့အကြမ်းဖက်ဖွဲ့တွေကိုကိုယ်တိုင်မြှောက်ပင့်နေပြီးလိုအပ်ရင်လိုအပ်သလိုခိုင်းစေနေကြမယ်။တစ်ဖက်မှာလည်းသူတို့ကိုယ်တိုင်အကြမ်းဖက်အန္တရာယ်တွေကိုအမြဲတစေထိထားနေရမှာဖြစ်ပါတယ်။ဒီအကြမ်းဖက်မှုအန္တရာယ်တွေပြည်နာတွေကိုကင်တွယ်ဖြည့်ရှင်းမှုလုပ်ဆောင်တဲ့အခါမှာရေတိုးရေရှည်စီမံကိန်းတွေချမှတ်ရတဲ့အပြင်ရေရှည်အတွက်ဆိုရင်ဘယ်ပေါင်းစုံကနေတုံးတက်လေ့လာပြီးတော့မူဝါဒတွေကိုချမှတ်ထားတင်ပါလေ။ယေဝဆန်ရဲ့ဖြည့်ရှင်းမှုတွေကိုကြည့်မယ်ဆိုရင်ပထမအဆုံးအနေနဲ့အစွန်ရောက်အကျံဖက်ဝါဒဖြတ်မှုတွေဘာသာရေးတွေနဲ့အမြင့်တွယ်လာနိုင်တဲ့ရေခမ်းမြေခမ်းတွေကိုစီမံချက်ရေးဆွဲပြီးပြုပြင်ပြီးဖို့လိုအပ်ပါတယ်။နောက်တစ်ချက်အနေနဲ့အကျံဖက်ဖွဲ့စည်းတွေကိုထောက်ပံ့နေတဲ့လမ်းကြောင်းတွေကိုနိုင်ငံကအကျံဖက်တိုက်ဖြတ်ရေးအဖွဲ့စည်းတွေနဲ့ဥပပေါင်းရှာဖွေပေါ်ထုတ်ပြီးတော့အထောက်ပံ့တွေကိုဖြတ်ချင်းအားဖြင့်အတိုင်းအတာတစ်ခုထိန်းချုပ်နိုင်မှာပဲဖြစ်ပါတယ်။ကမ္ဘာတွန်းဘယ်ဒီသမှာဖြစ်ဖြစ်အကျံဖက်မှုတွေဖြစ်လာပြီးဆိုရင်ဒီကမ္ဘာလုံးကနေစိတ်ဝင်စားစောင့်ကြည့်ကြရတဲ့အတွက်ဖြစ်ရှင်းတဲ့ခါမှာလည်းအရေးကြီးဆုံးအခြေခံချက်တွေအနေနဲ့လုံခြုံရေးနဲ့တည်ငြိမ်ရေးရှုထောက်တွေကလည်းကင်တွယ်ဖို့လိုသလိုမီဒီယာရေးတာမှုကလည်းအရေးကြီးတဲ့ချက်တွေမှာပါဝင်ဖြစ်ပါတယ်။တည်ငြိမ်ရေးဆိုတဲ့အချက်မှာအကြမ်းဖက်မှုတွေဖြစ်ပွားနေတဲ့နေရာဒေသကိုတည်ငြိမ်အောင်လှုပ်ဆောင်တာတွေပါဝင်သလိုပြည်တွင်းကလူဖွဲ့စည်းတွေကြားမှာလည်းဖြစ်ပေါ်လာတဲ့ပရိပခတွေကိုမဖြစ်လာအောင်ကင်တွယ်ထိန်းသိမ်းနိုင်ဖို့လည်းအရေးကြီးပါတယ်။အကြမ်းဖက်မှုပြဿနာကြီးဆိုတာပြည်သူလူထုတွေရဲ့လုံခြုံရေးကိုအမြဲတစေခြောက်လှန့်နေလေရှိတဲ့ပြဿနာတစ်ခုဖြစ်တဲ့အတွက်နိုင်ငံတစ်ခုတွင်းမှာသူတို့ကရှင်ပြန်နေထိုင်ကြတဲ့ပြည်သူလူထုအလုံးကမ္ဘာပေါ်မှာရှိတဲ့နိုင်ငံတိုင်းနိုင်ငံသားတိုင်းလူမျိုးစုတိုင်းအဖွဲ့အစည်းတိုင်းနဲ့ဘယ်ဘာသာဝင်ပဲဖြစ်ဖြစ်အလုံးအနေနဲ့ကက်ကွဲကြဖို့အကြမ်းဖက်မှုကိုလက်သက်မခံပဲပြင်းပြင်းထန်ထန်ရှုတ်ချဖို့အာမပေးတဲ့လူဖွဲ့စည်းတရားဖြစ်လာဖို့အရေးကြီးပြီးအကြမ်းဖက်မှုတွေကိုဝိုင်းဝန်းဆက်ကျင်သွားကြရမှာပဲဖြစ်ပါလေ။ဟုတ်ကဲ့ပါဒီ podcast video လေးကိုဒီမှာပဲညံ့နာပြစေ။ကမ္ဘာကြီးမှာရှိတဲ့ညီကိုမောင်နှမတွေအလုံးမြန်မာနိုင်ငံမှာရှိတဲ့ညီကိုမောင်နှမတွေအလုံးအကြမ်းဖက်မှုအနေနဲ့ကကင်းလို့ကြပါစေလို့ဆုတောင်းရင်းဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်